Okay, TBH Labs ആണ്ကြိုဆိုပါရစေကျွန်တော်တို့ဒီ laptop ကို showcase လုပ်ပေးမယ်လို့စဉ်းစားလိုက်ပြီးတော့ခေါင်းထဲမှာပေါ်လာတာတော်တော်ကိုရိုးရိုးရှင်းရှင်း laptop တစ်လုံးမှာလားလို့စဉ်းစားမိကြပါနော်ဘယ်လောက်ရိုးရှင်းလဲဆိုသူ့ design ကိုပဲကြည့်လိုက်ပါမျက်စိနှောက်စရာဘာမှမပေါ့ဘူးအရင်ကလည်းကျွန်တော်တို့တွေ့နေကြမြင်နေကြအကြောင်းပဲ brush aluminum silver ပုံစံမျိုးလေးလုပ်ပေးထားတာ laptop ရဲ့အဖုံးမှာလည်း branding ကအခုမြင်တဲ့အတိုင်းပဲ down လေးမှာတေးသေးလေးပဲကတ်ပါတာဆိုတော့သူများ attention ကိုမယူချင်တဲ့သူမျိုးတွေအတွက်ကျွန်တော်တို့လူမျိုးတွေအတွက်ဒါသဘောကျခြင်းစရာပဲဆိုတော့ကျွန်တော်တို့ဒီနေ့ showcase လုပ်မယ့် laptop က Lenovo ရဲ့ IdeaPad 3 14-inch ပါဆိုတော့ 14-inch laptop တွေထဲမှာမြင်နေကြအတိုင်းကြစ်ကြစ်လေးလေးရှိတယ် ports တွေကလည်းပါသင့်တာတွေပါတယ်ဘယ်ဘက်မှာဆိုလို့ရှိရင် USB AE ပဲ3ပေါက်ပါတယ် HDMI ရဲ့ power input ရဲ့လည်းဒီဘက်မှာပဲညာဘက်မှာကျတော့ SD card slot မိုက်တယ် 3.5mm jack လည်းပါမယ်ဆိုတော့ဒီအနေထားမှာ ports တွေအရာရုံသုံးကြောင်းသုံးအိမ်မှာပဲကိုယ်ပိုင် personal သုံးအကုန်အဆင်ပြေတယ်ဟို ports မှာပါလိုက်လေခြင်းဒီ ports မှာပါလိုက်လေခြင်းဆိုပြီးတော့မရှိနေဘူးဆိုတော့ laptop ကိုဖွင့်လိုက်တဲ့နဲ့ထုံးစံတိုင်း Lenovo ရဲ့ keyboard design ကိုတွေ့ရမယ် 14-inch ကလည်းဘေးဘက် bezel လေးတွေပါပေးထားတယ်အပေါ်ဘက်မှာ webcam ပါတယ် webcam ရဲ့အပေါ်မှာထုံးစံတိုင်းပဲ Lenovo ရဲ့ privacy slider လေးပေါ့နော်အဲ့ဒါလေးပါတယ်ဆိုတော့မသုံးချင်တဲ့အချိန်မှာပိတ်ထားလို့ရတော့စိတ်ချမ်းသာတယ်တိတ်မဲကတ်စရာမလိုဘူးအောက်က display ကိုဆက်ပြောမယ်ဆိုရင်သူ့ရဲ့ display က Full HD resolution ရှိတယ်ဆိုတော့ viewing angle တွေကတော့ဒီလိုမျိုး laptop တွေမှာမြင်နေကြအတိုင်းပဲပြီးတော့သူ့ရဲ့ hinge က180 degree ထိရတယ်ဆိုတော့ display မှာ matte finish လုပ်ပေးထားတော့အလင်းပြန်တာဘာညာနေမယ်ဒါပါပဲ creative machine မဟုတ်တဲ့အတွက် color accuracy ဘယ်လောက်ဘာညာဆိုတာတွေအဲ့ဒါတွေကထည့်ပြောနေကြတော့မလိုဘူး keyboard ကတော့စာရိုက်မယ်ဆိုတဲ့သူတွေအတွက်ကောင်းကောင်းလေးအလုပ်ဖြစ်တယ်စာရိုက်ကြည့်ရတာခက်တောင့်လေးဖြစ်နေတယ်ဆိုပေမဲ့အဲ့ဒါမျိုးကိုကြိုက်တဲ့သူတွေအတွက်ကတော့ဒါကတော်တော်လေးကောင်းတဲ့ keyboard ဖြစ်နေမှာပဲဆိုတော့ Lenovo ရဲ့ keyboard တွေရဲ့ထုံးစံတိုင်းပဲ key gap တွေကနည်းနည်း spacing နည်းနည်းလေးကျဲတယ်ဆိုတော့အဲ့ဒါ spacing ကျင်းတဲ့ keyboard တွေထက်တော့ရိုက်ရတာပိုကောင်းတယ်အချိန်ကြာရိုက်တဲ့သူဆိုလို့ရှိရင်တနေကုန်ကိုယ့်ရဲ့အလုပ်မှာစာရေးပဲရိုက်နေတာဆိုလို့ရှိရင်တော့ဒီခံစားချက်ကိုကောင်းကောင်းလေးနားလည်လိမ့်မယ်ဆက်ပြောရရင် trackpad ကလည်းအဲ့လိုပဲရိုးရိုးရှင်းရှင်းလေးပဲ design ရဗျာဒီ laptop တစ်လုံးလုံးမှာရှုပ်နေတယ်ဆို design တစ်ခုမှမပါဘူးဆိုတော့ဒီလိုပဲ keyboard desk design ကိုလည်းအပြင်အတိုင်းပဲကွက်တီတူအောင်လုပ်ပေးထားတာဆိုတော့ design ရဒီ laptop ကအခုထိရိုးရိုးရှင်းရှင်းလေးပါပဲ specs တွေရောဘယ်လိုနေလဲ design နဲ့အကုန်မပြီးသွားဘူးကိုဆိုတော့ကျွန်တော်တို့ဒီနေ့ showcase လုပ်မယ့် model မှာအခုပြထားသလိုမျိုးလေးပဲ 10 Core i3 10110U 4GB DDR4 RAM 2666 MHz 1TB hard disk အဲ့ဒါတွေပါမယ်ဒါပေမဲ့ဒီမှာမထင်ထားဘဲနဲ့ပါနေတာတခုတော့ရှိတယ်အဲ့ဒါ Nvidia ရဲ့ MX 130ပါဒါလေးက game ဆော့ဖို့လားဆိုတော့အဲ့လိုတော့လည်းမဟုတ်ဘူး video editing လုပ်ဖို့လားဆိုတော့အဲ့လိုလည်းမဟုတ်ဘူးလိုမဲထည့်ပေးထားတာပါเนาะဆိုတော့ GPU acceleration လိုတဲ့ software တချို့ကိုသုံးလို့ပိုကောင်းအောင် video playback တွေပါပိုကောင်းအောင်လို့ထည့်ပေးထားတဲ့ဟာမျိုးဆိုလိုချင်တာ specification အကုန်ပေါင်းလိုက်မယ်ဆိုလို့ရှိရင်လုံလောက်မဲ့ everyday laptop တစ်လုံးဖြစ်အောင်ပဲလုပ်ပေးထားတာအလုံးလုံးမဲ့ media consumption လုပ်မယ်ဆိုတဲ့သူမျိုးတွေအတွက်အဆင်ပြေမဲ့အနေအထားတွေမှာတော့ရှိတယ်နောက်ထပ်ဗာပြောမလဲဆိုတော့သူ့ရဲ့ speaker ကြောင့်မပြောသေးဘူးသူ့မှာ speaker နှလုံးပါမယ်ဆိုတော့ဒီနှလုံးစလုံးကိုလည်းကိုတက်တက်ကနေအတန်လာအောင်လို့ဒီ keyboard deck ရဲ့အောက်မှာ front firing ပုံစံမျိုးထည့်ပေးထားတာ personal use အတွက်ကတော့ဒီ speaker လေးနှလုံးကအလုပ်ဖြစ်တယ်ပြီးတော့ဒီ front firing speaker နှလုံးကို complement လုပ်ဖို့အတွက်သူတို့ဒီမှာ Dolby Audio လည်း support လုပ်ပေးထားတယ်ကိုဘာသာကို tweak ပြန်လုပ်ချင်တယ်ဆိုရင်လုပ်လို့ရတာပေါ့နော်ဆိုတော့အိမ်မှာ Netflix လေးပါလေးကြည့်မယ် YouTube လေးပါလေးကြည့်မယ် AC ပေါင်မွန်တင်သုံးမယ်ဆိုလို့ရှိရင်လည်းရတယ်သူ့ရဲ့ weight ကအရန်မလေးတာလည်းပါတာပေါ့နော် 1.5 kg ပဲ 14-inch laptop တစ်လုံးတော့ကတော့လေးတယ်လို့ပြောလို့မရဘူး battery က45 watt hour ပါမယ်ဆိုတော့45ဆိုတဲ့ကိန်းကနန်းအများကြီးတော့များတယ်လို့မခံစားရနိုင်ပေမဲ့ Lenovo ကပြောထားတာတော့11 hour battery life အထိရနိုင်မယ်လို့ကြေညာထားတယ်ဒီ Lenovo IdeaPad Slim 3 က video အစမှာပြောခဲ့သလိုမျိုးပဲတော်တော်လေးရိုးရိုးရှင်းရှင်းရှိတဲ့ everyday laptop တစ်လုံးသူ့ရဲ့ဈေးကတော့ကျွန်တော်တို့အခုဒီမှာရေးပြထားတဲ့အတိုင်းပဲဆိုတော့ခင်ဗျားတို့အနေနဲ့ personal သုံးအိမ်သုံးအလုပ်သုံးမှုအတွက်ဒီ laptop ကိုဘယ်လိုမြင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ်နောက်နေ့မှတွေ့တာပေါ့